ညတညမှာကျွန်တော်ဟာအခန်းထဲမှာနှစ်ချိုက်စွာအိပ်ပျော်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲရုတ်တရက်တစုံတစ်ယောက်ရဲ့ဖုန်းပြောတန်ကိုကျေလောင်စွာကြားလိုက်ရပါတယ်။ကျွန်တော်နိုးလာပြီးခန်းသို့ရောက်တဲ့အခါအမေဟာဖုန်းနောက်ကပ်ပြီးတစုံတစ်ယောက်နဲ့ဖုန်းပြောနေခဲ့ပါတယ်။ခဏကြာမှတော့အတော်ရှားလူငိုနေတန်ကိုကြားလိုက်ရပါတယ်။ဒီလိုညနေတကောင်အချိန်ကြီးဘသူနဲ့ဖုန်းပြောနေတာလဲအမေအတော်ရှားလူဖုန်းဆက်လာတယ်။သူမအယမ်းငိုနေတယ်။ခုလှုပ်လိုက်မှစိုးလို့အမေသွားရမယ်။အမေအတော်ရှားလူကဆုံးသွားပြီလေ။အမေစီဖုန်းဆက်နိုင်မှာမဟုတ်ဘူး။အမေသတိထားပါဦး။ကျွန်တော်ဟာအမေကိုပြောမရတာကြောင့်ဒေါသထွက်ပြီးဖုန်းကိုအမေလက်ထဲကနေယူလိုက်ခါအောက်ကိုပြေးချလိုက်ပါတယ်။ဒီချိန်မှာပဲဖုန်းခေါ်တန်ကိုထပ်မံကြားလိုက်ရပါတယ်။ညနေတကောင်ရုတ်တရက်ဖုန်းခေါ်တန်ကြားရတော့ထိတ်လန့်သွားပြီးတုန်နေသောလက်နဲ့ဖုန်းကိုကောက်ယူပြီးဟယ်လိုဟုထူးလိုက်ရမှာတော့ဖုန်းစီရဘက်မှအမျိုးသမီးတဦးရဲ့ငိုတန်များသာကြားရပါတယ်။ဖုန်းကကျွန်တော်လက်ထဲမှာလွတ်ကျသွားပြီးကျွန်တော်ချွေးစည်းများထွက်ခါကျမ်းမြင်ပေါ်သို့ထိုင်ကျသွားခဲ့ရပါတယ်။ဖုန်းကနေထဲမှာချိတ်လွင်နေတဲ့ဖြစ်ပင်မဲ့ဇက်တိုက်မြင်နေခဲ့ပါတယ်။ခုညဟာကျွန်တော်ပထမဆုံးအကြိမ်ကြောက်စိတ်ကိုအမှန်တကယ်ခံစားရတဲ့ညဖြစ်ခဲ့ပါတယ်။အတော်ကြားလူကမကြသေးခင်ကလာပြီးမင်းလည်းငါနဲ့အတူလိုက်ခဲ့ပါတဲ့ကြည်စမ်းသူမသေးတဲ့နေ့ကမင်းကသူမကိုလာမကယ်ဘူးတယောက်တည်းခါခဲ့တယ်ဒါပေမဲ့ငါကတော့မင်းကိုတယောက်တည်းမထားချင်ဘူးမင်းကိုငါနဲ့အတူခေါ်သွားမယ်အမေရဲ့စကားများကိုကြားရပြီးနောက်ကျွန်တော်မျက်စိရှိမှောင်မိုက်သွားခဲ့ရပါတယ်1982ခုနှစ်မှာတော့အဖေဟာစီးပွားရေးလုပ်ကိုင်နေပြီဖြစ်ပါတယ်ကျွန်တော်တို့အိမ်ကစစရာပြည့်စုံနေခဲ့ပါတယ်အမေရဲ့တငယ်ချင်းတဦးဖြစ်တဲ့အတော်ရှားလူကကျွန်တော်တို့နဲ့မျက်နှာချင်းဆိုင်အိမ်မှာနေထိုင်ပါတယ်အတော်ရှားလူကနေ့လည်နေခင်းပိုင်းတွေမှာကျွန်တော်တို့အိမ်ကိုလာပြီးအမေနဲ့အတူနိုင်ပေါင်းများစွာစကားပြောလို့ရှိပါတယ်အဲ့ဒီအချိန်ကကျွန်တော်အထက်တန်းတက်နေတဲ့အချိန်မှာသူတို့ဘာတွေပြောနေလဲနားလည်ဖို့အချိန်မရှိခဲ့တော့လဲအတော်ကမကြာခဏငိုနေတာကိုတော့သတိထားမိခဲ့ပါတယ်။ညဘက်တွေမှာတော့သူတို့အိမ်မှာရန်ဖြစ်တံများလည်းကြားရတတ်ပါတယ်။သူတို့အိမ်မှာငိုကြွေးတံရန်ဖြစ်တံများကြားရပါကအမေတယောက်အပြေးသွားပြီးစက်တာသွားတဲ့တိုင်အောင်ပူညီလေးရှိပါတယ်။အချိန်ကာလတွေကြာလွန်ပြီးနောက်စောင်းရည်ရဲ့အေးမြတဲ့ညတညမှာကျွန်တော်ညီမလေးကလေးဟာအဖျားကြီးနေခဲ့ပြီးအပြင်မှာလည်းညူတွေထူတဲ့နေပါတယ်။ည7 နာရီခန့်မှာတော့အတော်စားလူအိမ်မှာငိုကြွေးတံများကြားရပြန်ပါတယ်ခဏကြာပြီးတဲ့နောက်ကျွန်တော်တို့အိမ်ရဲ့ဖုန်းလိုင်းညီလာတဲ့ပြင်ကျွန်တော်ကကောက်တိုင်းလိုက်ပါတယ်။စင်းမီအမေနဲ့ပြောခွင့်ရမလား။အတော်အမေကဗတိစီမှာရှိနေတယ်။သူမအပြားကြီးနေလို့ဖုန်းပြောဖို့မအားလို့ပါ။အတော်ပြောတဲ့အတိုင်းကျွန်တော်ကအမေကိုဖုန်းပြောရန်အချက်ပြလိုက်တော့လေအမေကဖုန်းမပြောရန်ညင်းဆိုလိုက်ပါတယ်။အမေပြောတဲ့အတိုင်းကျွန်တော်လည်းဖုန်းချလိုက်ပါတယ်ဒီလင်မယားတွေရဲ့ကိစ္စကနေတိုင်းဖြစ်နေတာပဲဘသူကအချိန်ချင်းကြားခံပေးနိုင်ပါလဲအခုငါတမီးရဲ့အချိန်တွေကိုကြည့်မှလားသူတို့ရဲ့ဇလန်းတွေကိုနားထောင်ရမှာလားမနေ့မှပဲသွားတော့မယ်အမေမသိခဲ့တာကတော့အဲ့ဒီနေ့ဟာအတော်ရှားလူနဲ့နောက်ဆုံးစကားပြောရတဲ့နေ့ဖြစ်နေတာပါပဲခဏကြာပြီးနောက်သူတို့အိမ်မှာအော်ဟစ်တံများကြားရပြီးနောက်ဆုံးမှာငြိမ်သက်သွားခဲ့ပါတယ်။အဲ့ဒီညမှာနေကသူတို့အိမ်ကိုမသွားခဲ့ပါဘူး။ခဏ9 နာရီခန့်မှာတော့ရက်ွက်တစ်ခုလုံးစူညံသွားခဲ့ပါတယ်။အဲ့တော့စားလူကွယ်လွန်သွားပြီဆိုတဲ့သတင်းကိုကြားလိုက်ရလို့ပဲဖြစ်ပါတယ်။အဲ့ဒီသတင်းကိုကြားရပြီးတဲ့နောက်အမေဟာစိတ်ဓာတ်ရအလွန်ရသွားခဲ့ပါတယ်။ဘုမဟာညဘက်တွေမကြာခဏထပြီးအပြင်ကိုထွက်ပြေးရန်ကြိုးစားလေးရှိပါတယ်။ဒီကမင်းမြန်းရမှာတော့ရှားလူကငါ့ကိုခေါ်နေတယ်သူတို့အိမ်မှာရန်ဖြစ်နေတယ်သူမတခုခုဖြစ်သွားရင်ဘယ်လိုလုပ်မလဲငါ့ကိုသွားခွင့်ပြုပါဟုဖြေလေးရှိပါတယ်အဖေကတော့အမေဟာအဲ့ဒီညကဒေါ်စားလူကိုမကယ်တင်နိုင်ခဲ့တဲ့နောင်နာတရားကြောင့်ဒီလိုတွေပြုမှုနေတာလို့ယူဆထားပါတယ်အဖေပြင်းနဲ့ကျွန်တော်တို့အိမ်ရဲ့ပတ်ဝန်းကျင်ပြောင်းလဲလာခဲ့ပါတယ်အဖေလောက်ကိုင်းနေတဲ့စီးပွားရေးလဲကြာဆင်းလာခဲ့ပြီးစီးပွားရေးကိုကယ်တင်မှုအဖေချီးထားတဲ့ငွေတွေဆက်ဖို့မတတ်နိုင်တော့ပါဘူးနောက်ဆုံးမှာတော့အဖေဟာအိမ်ကိုရောင်းဖို့ဆုံးဖြတ်လိုက်ပါတော့တယ်တစ်ဖက်မှာကျွန်တော်တို့အိမ်ကြောက်ဆုံးသွားမှဖြစ်ပြီးအစားတစ်ဖက်မှာလည်းမယုံနိုင်လောက်အောင်အံ့ဩဖွယ်ရာတွေကဇက်တိုက်ဆိုသလိုဖြစ်ပြနေပါတယ်အမေကစိတ်ဓာတ်ကြယောဂမဟုတ်ပါဘူးသူမဟာအမှန်တကယ်ပဲအတော်စားလူကိုမြင်နေရခြင်းဖြစ်ပါတယ်အဲ့ဒီအကြောင်းကိုကျွန်တော်ကိုယ်တိုင်သိရှိခံစားခဲ့ရတာဖြစ်ပါတယ်အဲ့ဒီညနေခင်းမှာပဲအဖေပြန်ရောက်လာတဲ့အခါအဖေမျက်နှာဟာပျော်ရွှင်နေပါတယ်။ဒါနဲ့ပဲအဖေဒီနေ့ပျော်နေတယ်လို့ပဲဆိုပြီးနေရမှာတော့အဖေကအတော်စားလူရဲ့အမျိုးသားကသူ့အိမ်ကိုတဝက်စင်းနဲ့ရောင်းဖို့သဘောတူလိုက်ကြောင်းပြောပြပါတယ်။
ရှားလူသေးဆုံးသွားပြီမို့လို့ကိုအိမ်မှာမနေချင်တော့ပဲအဝေးကိုသွားလို့ဒီဆိုတဲ့အကြောင်းရှင်းပြပါတယ်ဒီရက်ကွက်အတွင်းမှာပဲတဝက်သေးနှုံနဲ့အိမ်ကောင်းကောင်းရလိုက်တာကြောင့်အဖေဟာဒီထက်ပြောစရာကောင်းတာမရှိတော့ဘူးလို့ဆိုပါတယ်ကျွန်တော်ကလည်းဒီအိမ်ဟာအတော်ရှားလူဆုံးခဲ့တဲ့အိမ်ဖြစ်ပြီးအမေကလည်းအတော်ရှားလူကိုခဏခဏမြင်နေခဲ့ကကျမ်းမာရေးအခြေအနေပိုဆိုးဝါးလာတာမို့ဒီအိမ်မှာနေခိုင်းနေရလားလို့ညင်းဆိုပါတယ်အဖေကလည်းအလျှော်မပေးပဲလူမသေးဘူးတဲ့အိမ်မရှိဘူးအမေဖြစ်သူကစိတ်ကြယောဂခံစားနေရပြီးခင်အောင်ခင်မဖြစ်နေတာသာဖြစ်ပြီးသူမကိုကုသဖို့ငွေလိုတဲ့အပြင်အိမ်ဘိုးကလည်းငွေပေးစီပြီးပြီမလို့မနေ့ကပြောင်းရွှေ့မယ်ဆိုကဆက်နားမထောင်ချင်တော့ဟန်စကားဝိုင်းကိုအဆုံးသတ်လိုက်ပါတယ်။ရန်နေငယ်အကြမှာတော့အတော်စားလူတို့အိမ်ကိုဆွေးခဲ့ကြပါတယ်။ဆိုအိမ်မှာကုန်လုံးခဲ့တဲ့ရန်များကကျွန်တော်ဘဝရဲ့အညံ့ခင်းဆုံးသောရန်များဖြစ်ပါတယ်။အမေရဲ့အခြေအနေမှာအရင်ကတည်းကပိုပြီးဆိုးရွားလာခဲ့ပြီးအဖေကသူ့အခန်းထဲမှာအိပ်ပျော်နေခဲ့ပါတယ်။ကျွန်တော်နဲ့ညီမလေးကတီတို့ကလည်းအမေနဲ့အတူအခန်းထဲမှာအိပ်ဆက်နေခဲ့ကြပါတယ်။ရုတ်တရက်ညတကောင်အချိန်မှာတော့ဒီစုံတဦးရဲ့အော်ဟစ်ငိုကြွေးတံကိုကြားရပြီးတခြားတစ်ယောက်ဟာအကျန်းဖက်နေဟန်ရှိပါတယ်။ကျွန်တော်ဟာထိတ်လန့်သွားပြီးအိပ်ရာထဲမှာနိုးလာကအိပ်ရာပေါ်မှာတော့ညီမလေးကတီနဲ့အမေနှစ်ယောက်စလုံးပြောက်ဆုံးနေတာကိုတွေ့လိုက်ရပြီးတအိမ်လုံးလည်းမှောင်မဲနေခဲ့ပါတယ်။ကျွန်တော်ဟာဓာမီကောက်ကန်ပြီးအမေနဲ့ကတီကိုခေါ်ကအခန်းမှာထွက်ခွာလာခဲ့ပါတယ်အိမ်ခန်းမှာထွက်ပြီးအေကန်းတို့ရောက်တဲ့အခါမှာတော့မြင်ရတဲ့မြင်ကွင်းကအံ့အားသင့်သွားစေခဲ့ပါတယ်ကတီရဲ့သပင်တွေကရှုပ်ပွားနေပြီးသူမရဲ့မျက်နှာပေါ်မှာထူဆန်းသောကြောက်စရာကောင်းသောအစွန်အပြင်ရှိနေပါတယ်အမေကအခန်းရဲ့တောက်မှာရက်နေပြီးငိုကြွေးနေခဲ့ပါတယ်လူတရဲ့ကတီကနိုင်ရန်ပေါ်ပြေးကျသွားပါတယ်အမေဒါပါဖြစ်နေတာလဲကတီသတိထားပါကတီမဟုတ်ပါဘူးသူမကစားလို့ပဲအမေဘာတွေပြောနေတာလဲကတီဟာကျွန်တော်ဘက်သို့ကြည့်ကအကြည်စိုးများဖြင့်ကြည့်ပြီးအတန်ကျဲကျဲဖြင့်ရေမောနေခဲ့ပါတယ်ခုနောက်မှာတော့သူမဟာခြေလက်များခွေးကောက်လမ်းလျှောက်ကအမေထံသို့သွားပြီးနားထဲကိုတူတူလေးပြောလိုက်ပါတယ်မင်းငါနဲ့အတူလိုက်ခဲ့မဟုတ်ရင်ကတီကိုခေါ်သွားမယ်ကတီရဲ့စကားကိုကြားပြီးတော့အမေဟာမူးဝေပြီးအောက်သို့ကျသွားကကျွန်တော်လည်းကြောက်ရွံ့ပြီးစုံလှုပ်သွားခဲ့ရပါတယ်။စူညံတန်အားလုံးကြားပြီးတော့အဖေဟာနိုးလာပြီးအဝေးမှာချက်ကအားလုံးကိုကြည့်ရှုနေပါတယ်။အမေမူးလဲကြတာကိုမြင်တဲ့အခါအဖေကအိမ်ရဲ့ဖျားဆောင်ကိုပြေးသွားပြီးဖျောင်းနိုင်တဲ့ခေငါရီကိုကောက်ယူပါတယ်။အဖေကရခင်တုန်းကဟန်နုမန်ဖျားကိုအထူးကိုးကွယ်မှုသူဖြစ်တာကြောင့်ဒီနီးလန်းကိုသိနေခဲ့တာဖြစ်ပါတယ်။အဖေကသာရာကိုရွတ်ဆိုနေတင်မှာပဲဖျောင်းနိုင်ထုံးမြစ်ပြီးခေငါရီကိုပကံလုံးတစ်ဝိုက်တွင်၃ဘက်ရစ်ခါထိုးရီကိုခပြီးအပေါ်သို့ဖျန်းပြစ်လိုက်ပါတယ်တစ်ဆက်တည်းသူကထိုးရီကိုဒီတိန်လုံးကိုဖျန်းပြစ်ပြီးအဲကန်းထဲမှာဖျောင်းနိုင်ကိုဆွန်းကြီးထားလိုက်ပါတယ်အဖေရဲ့နီးလန်းကြောင့်ခရီးအပေါ်မှာရှားလူအတော်ရဲ့ဝိညာဉ်ဟာဆောက်ခွာသွားခဲ့ပါတယ်အဖေကငါမားသွားခဲ့တယ်မင်းတို့ရဲ့စကားကိုလေးလေးနက်နက်နားမထောင်မိခဲ့ဘူးဒီလိုကဆိုသေးတယ်ငါမိသားစုကိုဆွဲခေါ်ခဲ့မိတယ်ဒီဝိညာဉ်ကအရန်ဆွမ်းအားကြီးလေငါရဲ့နီးလန်းနဲ့ခဏတာမြတာတားဆင်းနိုင်မှာဖြစ်ပြီးဖြေရှိမှာအသုံးဝင်မှာမဟုတ်ဘူးဒါပေမဲ့အဖေသူမကအမေကိုခေါ်ဆောင်သွားဖို့အချိန်ချင်းပြောနေခဲ့တာအမေအတွက်စိုးရိမ်ရလားမဟုတ်ပါဘူးသားရဲ့ငါဆရာတော်ဦးထံမှာနီးလန်းတောင်းခံလိုက်မယ်ငြင်းစိတ်မပူပါနဲ့နောက်တနေ့မှာတော့အဖေဟာဆရာတော်ဦးထံသွားပြီးကျွန်တော်တို့အတွက်ကာကွယ်မှုပေးသောလက်ဖွဲ့များကိုကတီနဲ့အမေအတွက်ပြုလုပ်ပေးခဲ့ပါတယ်နောက်ရန်နေငယ်အတွင်းမှာတော့အေဂျင့်စွာကုံဆုံးခဲ့ပါတယ်ဒီလိုနဲ့တညမှာတော့ကျွန်တော်ဟာထပ်မံပြီးငိုကြွေးတံကိုကြားလိုက်ရပါတယ်ကျွန်တော်ထလာပြီးအမေအခန်းထဲသို့ပြေးသွားခဲ့ပါတယ်အဲ့ဒီအချိန်မှာတော့အဖေဟာအိမ်မှာမရှိခဲ့ပါဘူးအမေကသူ့အခန်းထဲရှိမှန်ရှိမှရက်နေခဲ့ပြီးအနီရောင်နဲ့တခုခုရေးနေခဲ့ပါတယ်ကျွန်တော်အမေထံချင်းကပ်သွားတဲ့အခါသူမရဲ့လက်မောင်းမှာသွေးထွက်နေတာကိုတွေ့လိုက်ရပါတယ်အမေကသူမရဲ့သွေးနဲ့မှန်ပေါ်မှာရေးသားနေခဲ့ခြင်းဖြစ်ပါတယ်သူရေးထားတာကတော့အဲ့ဒီနေ့ကမင်းငါကိုကယ်တင်ခဲ့ရင်ငါအသက်ရှင်နေမှာဆိုတဲ့စာပါပဲကျွန်တော်ဟာမှန်ကိုအာယုံစိုက်ကြည့်လိုက်တဲ့အခါအမေရဲ့နောက်မှာအတော်ရှားလူရဲ့ဖူဖက်ဖြူရောဖြစ်နေတဲ့မျက်နှာကိုမြင်လိုက်ရပါတယ်ကျွန်တော်အုံနောက်ဟာဘာမှမရှိတော့သလိုဖုန်ထိုင်းသွားခဲ့ပြီးဘာမှမစင်စားတတ်တော့ပါဘူးအမေလို့သာကျွန်တော်အော်ဟစ်ငိုကြွေးနေမိပါတော့တယ်ကျွန်တော်အမေကိုကယ်တင်ဖို့ဘာမှမလုပ်နိုင်ခင်မှာပဲကယ်ဒီရဲ့အော်ဟစ်တန်ကိုကြားလိုက်ရပါတယ်အကိုညီမကိုကယ်တင်မှာအကိုကျွန်တော်ဟာကယ်ဒီရဲ့အခန်းထဲသို့ပြေးသွားခဲ့ပါတယ်ကယ်ဒီဟာအခန်းထဲမှာရှိတဲ့လေကားထိပ်မှာရက်နေပြီးသူမရဲ့ခြေထောက်တစ်ဖက်ကလေထဲမှာမြှောက်ထားပါတယ်ကျွန်တော်အရန်ထိတ်လန့်သွားပြီးကယ်ဒီမင်းအဲ့ဒီမှာဘာလုပ်နေတာလဲအောက်ကိုဆင်းလာခဲ့ပါအကိုမဆင်းချင်ဘူး
ကျွန်တော်ဟာဂဒီကိုလက်တစ်ဖက်နဲ့ကင်ပြီးအောက်ကိုချခြင်းတဲ့အတွက်သူမထံသို့ချင်းကပ်သွားခဲ့ပါတယ်ကျွန်တော်ဂဒီလက်ကိုကင်ဖို့သိုးစားလိုက်တဲ့အခါမှာတော့ကိုနေရာမှာဘယ်သူမှမရှိတော့ပါဘူးဂဒီပဲရောက်သွားတာလေညားရဲ့တိတ်ဆိတ်မှုမှလွယ်ဘာမှမမြင်ရတော့ပါကျွန်တော်အခန်းထဲသို့ပြန်ဝင်တဲ့အခါမှာတော့ဂဒီကသူမရဲ့အိယာပေါ်မှာအိပ်ပျော်နေတာကိုတွေ့လိုက်ရပါတယ်ကျွန်တော်ထိတ်တလန့်နဲ့အမိအခန်းထဲပြန်ပြေးသွားတော့လေအချိန်နှောင်းသွားခဲ့ပါပြီအမေကကျမ်းမြေပေါ်မှာသေဆုံးနေပြီဖြစ်ကကျမ်းမြေပေါ်မှာလည်းသွေးများနဲ့ပြေးနှံ့နေပါတယ်ဒီအကြောင်းကိုကျွန်တော်တယောက်တည်းသာသိပါတယ်ဝိညာဉ်ဟာလည်းကျွန်တော်တို့ထံမှာထွက်ခွာသွားခဲ့ပါပြီဗာဒီကိုကိုကြည့်ပြီးကျွန်တော်ထိုနေရာကနေအားကုန်ထွက်ပြေးခဲ့ပါတော့တယ်အဖေကတော့ကျွန်တော်တို့အားလုံးကိုထိုညမှာတယောက်တည်းထားရခဲ့တဲ့အပြစ်ရှိစိတ်ကြောင့်ဘယ်တော့အခါမှပြန်မကောင်းနိုင်တော့ပါဘူးသူဟာစိတ်တကြယောဂါတဲ့နှက်ဆိုင်စွာကြားရောက်သွားခဲ့ပါတယ်အဲ့ဒီညကကျွန်တော်တို့မိသားစုကိုပစ္စည်းချင်းတိုင်သေးခဲ့တဲ့ညပဲဖြစ်ပါတော့တယ်ဇလန်းလေးကိုကြိုက်နှစ်သက်တယ်ဆိုရင် like and subscribe လေးလုပ်ပေးဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ရှင်